အားလုံးပဲမင်္ဂလာပါခင်ဗျာဒီတင်ဆက်ပေးချင်တဲ့ဇလန်းလေးကတော့ယူနီလာရွှေဆိုတဲ့ဇာတ်ကားလေးပဲဖြစ်ပါတယ်ဇလန်းစာယူနီကုတ်တော့သပင်အတူတက်ပြီးယထာလမ်းမှာလှုပ်ရှားနေတာအလိုပဲဥပိုင်ကလည်းဘလိတ်ဒါ6နဲ့လူတက်နေပြီးလူနိုင်ကတော့သူဆိုင်ရောင်းအားကျသွားတော့သူတပည့်တွေကိုထုထောင်းနေတာအလိုပဲဒူရဲမျိုးနေကလည်းသူရဒူမအာမနာရဲပုံရောင်းတဲ့ဆိုင်ကိုတရာတရာနေမဆိုသွားလို့နေလို့ဟိုကောင်လည်းမတရာပေမဲ့ကြောက်ကြောက်နဲ့တမုံထဲ့ပြီးလဲတယ်ဝိုးမကူလာရွှေအကပြီးတော့လမ်းမှာတီတာကိုဥပရိမဲ့တွေမိဘဝန်ထပ်လို့နေလို့တီတာလဲရာဇဝင်ရိုင်းခံပြီးဒတကူသာကြားချင်ကြိုက်မယ်ဒီလိုရဲပုံးဆိုင်ကတော့စပွန်ဆာယူနေရတဲ့ဆောင်ငံဝဲကိုတော့မကြိုက်ဘူးဆိုပြီးအတင်းညင်းနေတော့ယူနီကုတ်ကတွေ့သွားတော့ပြန်ပြောင်းနေဖြစ်ပြီးကုညီပြစီလုံနေရတယ်ဟိုမှာဆောင်တလဲတွေကြီးပဲအလိုနဲ့မျိုးနေတဲ့ယူနီကုတ်တင်းညင်းတရားတွေနဲ့လောင်ခွဲလိုက်ပြီးတီတာလဲဘယ်ပြောက်သွားလဲမသိဘူးအတော့ယူနီကုတ်လဲသူ့ဘော်ဒါတွေကိုမျိုးနေတလဲလုံးတဲ့အကြောင်းတွေပြောပြနေရင်လူနိုင်တပည့်တွေရောက်လာလို့တရောင်နဲ့ထောင်းမယ်လို့တော့ဟိုကတနတ်တွေနဲ့ဆိုတော့သူတို့ခေါ်တဲ့နောက်လိုက်ချလာပြီးလူနိုင်စီရောက်တော့မှသူ့ဆိုင်မှာတချင်းဆိုဖို့ပုတ်ပါဘူးသူစီမှာအလုံးလုံးပုတ်ကားလာတာယူနီကုတ်ကလည်းငွေရရင်အကုန်လုံးတဲ့သူဆိုတော့ဈေးတည့်သွားပြီးမင်္ဂလာယူတဲ့အနေနဲ့သူ့ကိုခေါ်လာတဲ့ကောင်းတော့ပါတီးပစ်လိုက်တယ်အလိုနဲ့လူနိုင်စီမှာလုံဝင်ပြီးပထမဦးဆုံးအဖျက်တိုင်းသွားလို့တော့ဟိုကောင်တွေကလည်းလူသားဖူတာဟိုကနေလိုတောက်မချို့တော့တခါတည်းကိစ္စချောပစ်လိုက်တယ်ဘိုးမောင်ကဘူးမကြပါဘူးဥပိုင်ကလည်းရောက်လာပြီးယူနီကုတ်တင်းတွေချတော့သူလည်းတွေ့ကျင်နေတာအရာယူနီကုတ်ကလည်းသူများအဲ့လိုဖြစ်နေပါတယ်ဆိုတီတော့ကို G5 ချင်းတွေသွားဆိုပြပြီးချစ်တန်တော် I love you လောက်လိုက်တာဟိုကလည်းစဉ်းစားအောင်မယ်ဆိုပြီးတောက်တက်ဆိုတော့ယူနီကုတ်တော့စောရသွားရောအရာနဲ့အသက်ကုန်တွေပြောပြီးရုပ်ရှင်အောင်မှာနှိုက်ဖို့ခေါ်ချလာတာပေါပေါဆုပ်တွေပြောတာပါအရာလက်တော့မွှဲလိုက်ရဘူးဟိုကောင်တွေကဓာတ်နဲ့ထိုးဒုံးနဲ့ရိုက်လို့လို့ထိခိုင်းနေပါကွေးကုန်ပြီးယူနီကုတ်ကလည်းအသက်ကုန်ကျွေးတာပြီးတော့ဓာတ်တွေနဲ့ပါထိုးတက်ပြလိုက်တော့တီတာလည်းအသက်ကုန်လှန့်သွားပြီးနှိုက်ဖို့ကိစ္စအဆင်မပြေတော့ဘူးပေါပေါဆုပ်ပြောတာနော်အလိုနဲ့ငနေအတော့ညစ်နေပြီတငယ်ချင်းတွေနဲ့တိုင်းမင်းတငယ်ချင်းတွေကလည်းအကောင်းဆုံးချန်ချန်တွေဖြစ်ရင်ဥပိုင်တို့ကလည်းအလကားနေလူတွေတပလဲတတ်နေတာအဲ့တော့စကမ်ဘူးလည်းအမှုတွေများလို့မျက်ခုံလုံးနေပြီသူကသာညစ်နေတာသူတို့ပဲမျိုးနေကတော့တီတာကိုအတော့လာကြောင်းနေပြန်ရောသူကိုယူရင်တိုက်ခါလဲငှားနေကြမလို့ဘူးလိုင်းကမှနေလို့ရတယ်စားဖို့လည်းပူစရာမလိုဘူးဆယ်မျိုးဆယ်ပေါင်းနဲ့ OK ဆိုပြီးမလောက်ဆရာတွေနဲ့စီယုံတော့တီတာလည်းအားနာနာနဲ့ညင်လိုက်ရတယ်သူမှယူနီကုတ်ရှိတယ်ဆိုပြီးတခါယူနီကုတ်ကလည်းတီတာသူ့ကိုအတွေ့မခံတော့တယောက်တည်းညင်နေတော့လူနိုင်လက်ထောက်ဒူးပြဲကဂျိုးပြူပိုင်လုံးတွေလောက်ပြန်ရောသူနာမှာကြားတွေဝိုင်းဝိုင်းလည်နေပြီမင်းသူကယူနီကုတ်လုံငနေပြို့ကိုမှကြိုက်တာဆိုတော့ယူနီကုတ်ကလည်းသူ့လဲတစ်ချောင်းဂျန်တဲ့လူတွေလည်းတယောက်တစ်ချောင်းဘာထူးကြလို့လဲဆိုတော့စော်လေးလည်းလှန့်သွားတယ်ပြီးမှအသက်ကိုပြောတာဆိုပြီးသူမှစော်ရှိတဲ့အကြောင်းမှပြောပြီးဒိုးချသွားရောကိုလာရွှေကလည်းဒီကားတဲ့မကောင်းတာမှန်သမျှသူကြီးတိုင်းကလို့ပြီးအခုလဲတီးတာကိုလူလွတ်ပြီးဥရိမဲတွေလောက်ပြန်ရောအတော့ယူနီကုတ်ကစိုက်ကဲနဲ့အချိန်မီရောက်ချလာပြီးကလင်ဒူးဒူးနဲ့ကဲတင်ရှင်လောက်လိုက်တော့တီတာနဲ့ပြန်အစင်ပြေးသွားရောအလိုအစင်ပြေးတဲ့ခါမှာဥပိုင်တို့ကယူနီကုတ်တငယ်ချင်းအဖေကိုတတ်ခိုင်းတော့ယူနီကုတ်လည်းအဲ့ဒါတော့လက်မခံဘူးသူ့ကိုတတ်လဲမလုံနိုင်ဘူးဆိုတော့ငနေတွေလည်းသူတို့ကိုယ်တိုင်ဒိုးချသွားပြီးအဖိုးကြီးကိုရှင်းဖို့လို့တာအဖိုးကြီးကအရင်တော့ကကိုလာရွှေဟောင်းဖြစ်ခဲ့ပြီးဥပိုင်တို့ကိုနှိတ်ကုတ်ခဲ့တာအတော့ဥပိုင်တို့ကလည်းလေသားချိန်မယ်ဆိုပြီးသူ့သားကိုတတ်တာပြီးမှတေးတဲ့ကောင်ကသူ့သားမဟုတ်ပဲယူနီကုတ်ကသူ့သားဆိုတော့ဥပိုင်တို့လည်းဘူးမအားလုံးကိုရှုံနေရပဲဆိုပြီးအကုန်တတ်ဖြစ်ခဲ့ရောအမှယူနီကုတ်လည်းသတင်းချလို့လဝါနှစ်ဖက်ထောင်ပြီးပြေချလာပြီမဲ့မမီတော့ဘူးအမငနေကလည်းအဖေဆိုတော့ဒီသာလဲအံ့ရောအဲ့ထက်အံ့ဩဖို့ကောင်းတာကငနေကပါကိုလာရွှေဖြစ်နေပြီဟိုပါတပွဲနဲ့ဒူရဲဟိုဒူရဲဟိုသာဆိုတဲ့လူကလည်းတတ်တာမနေတော့ဘူးနိုင်စင်များရထားလို့လားမသိဘူးအဒါကိုလာရွှေဝတ်ဆောင်နေပဲသူ့အဖေကိုဂုံပြုတ်ကြိုလိုက်ပြီးဥပိုင်တို့ကိုတီးဖို့လာတာလာနေဘုံးတွေစော့ပေါနေလို့ဟိုပါတခါတည်းကင်းပြီးသားဖြစ်တော့မယ်ဒါပေမဲ့ကံကောင်းတော့ဥပိုင်တို့ရှိတဲ့စံစားရောက်ချလာပြီးဆိုင်တွေပေါ်မှာတီးရပြန်ရောဟိုပါမြမပြီကလူစိုးတွေကစာစာပါရှင်နေလားမသိဘူးနောက်ဆုံးပဲကြည့်လိုက်ရင်စာစာတွေမှာကြည့်ပဲအလိုနဲ့ယူနီကုတ်လည်းဆိုင်းတွေပေါ်မှာ level တွေအပ်အပ်သွားပြီးကြည်စာတဲ့မြန်တဲ့လူသားဖြစ်ပြီးအသွုံတီးထုတ်ပစ်လိုက်တာအကုန်မသားပေါ်ပြီးပြီးဆုံးပေါ်ပါပြီးပေးချင်တဲ့ message ကတော့လူတွေတအားတက်ပြီးထောင်းမချတာယူနီကုတ်နဲ့ဟိုငနေပဲရှိတယ်ဆိုတာပါပဲဟိုပါအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ